မြမပလက်ဖောင်းပြစ်တက်ကြီးအလုံးပဲမင်္ဂလာပါမြမပလက်ဖောင်းပြစ်တက်ကြီးအတွက်အခုတင်ဆက်ပေးခြင်းနဲ့နိုင်ငံတကာသတင်းအကြောင်းအရာကောင်း။ဦးရော့ပားရေကအမြင့်ဆုံးမိုဘိုင်းရိုက်ဆက်ချုံရင်းသွားလို့စီးနှင်းသူတွေပေနေရကျော်အမြင့်မှာတွဲလောက်နေဖြစ်နေခဲ့တဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ ရပါရဲ <S <S ့အမြင့်ဆုံးစီးရတဲ့ mobile right ဟာဆက်ဖွင့်ပြီးတဲ့နောက်အနေငယ်အကြမ်းမဆက်ရက်သွားကလေးလိုက်ပါစီးနေတဲ့သူတွေပါတဲ့အတွဲတွေဟာလေပေါ်မှာတွဲလောင်းချနေတာတက်ထိတ်ရင်ဖို့စရာဖြစ်ခဲ့ပါဗလပ်ပူးက Star Flyer အမြင့်ဆုံး mobile right ဟာဆက်ဖွင့်ပြီးတဲ့နောက်မကြာခင်မှာပဲဆတ်ချုပ်ရွေးမှုဖြစ်ခဲ့ပြီးလူဒါစင်နဲ့ချီတို့ဟာလေထဲအမြင့်ပေ260မောက်တွဲလောင်းချလျက်မိနစ်အတော်ကြာဆောင့်ဆိုင်နေခဲ့ကြတယ်လို့သိရပါတယ် အတွဲတွေကိုကျိုးနေတွဲလောင်းချာဆက်ဝိုင်းပုံတန်းလှည့်ပေးပြီးအပေါ်ဘက်ကိုတဖြည်းဖြည်းတက်တဖြည်းဖြည်းပြောင်းလဲစင်းသက်ရမဲ့ဆက်ဟာချုံရင်းသွားခဲ့ကာညီညီအထက်ပေယာနဲ့ချီမာတန်လန်းဖြစ်နေကြလို့အဲ့ဒီညီကွင်းကကြည့်ရှုရသူအဖို့အတဲရားဆရာကောင်းပြီစင်းနှင်းသူတွေမှာလည်းအယံကိုအံ့ नीय များခဲ့ပါတယ် ကျုံးနဲ့တိုင်းချီထားတဲ့လူလိုက်ပါလာတဲ့အတွေ့အကြုံတွေဟာအန်နီယကင်းင်းနဲ့မြေပြင်ကိုပြန်မချခင်10မိနစ်ခန့်လေထဲဝဲနေပြီးလှုပ်ခတ်ချင်းဝင် leş ရှိကတော့တကယ့်ကိုမှအသက်ရှူရက်တန့်သွားလောက်အောင်ထိတ်လန့်စရာပါပဲ မတော်တဆအခင်းအဖြစ်ပြက်ကိုရိုက်ကူးခဲ့သူဖိလစ်ဘေးလီဆိုသူကတော်လျှောက်လျင်ဓားပုံရရင်ဒီဘက်ကိုရောက်လာခေတာပါဒါကဓားအားပြတ်တော့သွားပုံရပါတယ်အောက်ကနေကြည့်ရင်အသေးရဆရာပါပဲလူတွေကလေးထဲမှာတွဲလောင်ကြနေတယ်သူတို့ဘာမှလည်းလုပ်လို့မရဘူးဆက်တွေပြဲအလုံးလုံးတဲ့အထီကိုငိမ့်ငိမ့်လေးစောင့်နေရတာပါပဲလို့ပြောပြခဲ့ပါတယ် လန်ရှာယာဘလက်ပူးဟာရင်ခုန်စိတ်လှရှားစရာတွေခြိုက်နစ်တတ်တဲ့သူတွေအတွက်အကောင်းဆုံးနေရာတစ်ခုဖြစ်ပြီးအဒီမှာအခုလိုစိတ်လှရှားစရာကောင်းတဲ့အပျော်စီးစည်းစရာတွေဂိမ်းတွေရှိတယ်လို့သိရပါတယ်။ရခိုင်ချိန်းတွေတုန်းကတော့ဒါဟာစိတ်ကြွရှင်ပြန်ဖြစ်ခဲ့ပြီးနောက်ပိုင်း Winter Garden Winterland ပွဲတော်ရဲ့ဆွဲဆောင်နေနေရာဘလက်ပူးဖြစ်လာခဲ့ပါတယ်။ တဲ့နေခုနေနဲ့တရတဲ့ကသာအများကြည့်သူတွေပြန်လဲစင်းင်းခွင်းပြုတ်လိုက်တဲ့ဆိုတဲ့ပထမအောင်ဆုံးနေ့ဖြစ်ခဲ့ပြီးဆတ်ချုပ်ရည်မှုကြောင့်ဘလတ်ဖူးတာဝရဲ့အမြင့်ထဝလောက်ထိရှိတဲ့လေထဲမှာလူတွေကပြန်ဝဲနေတယ်လို့ဖြစ်ခဲ့ရတာဖြစ်ပါလေအကရင့်ခမည်းကအမြင့်တောက်တက်တဲ့သူဆိုရင်အခုလိုအမြင့်ကြီးမှာရက်တက်တွဲလောင်းချနေရတာကတတော်တော်ကြောက်နေမှာပါပဲဒါကပျော်ရွှင်စင်မှာမဟုတ်တော့ဘူးလေလို့အဆိုပါမြင်ကွင်းခြိုက်ကူးသူအမျိုးသားကဆိုပါတယ် သို့ပေမဲ့လေកောင်းစီအကြီးအကဲတွေကအမြင့်ဆုံးစီးနှင်းစ يا mobile red ကိုဖယ်ရှားပြီးလျှောက်လမ်းကိုရွှေ့ပေးဖို့တောင်းဆိုခဲ့ဘူးကဒါဟာမြို့လေကောင်မှာ베ကင်းစွာစီးနှင်းပျော်ပါနိုင်ဖို့ဆိုရင်အရွယ်အစားအပြင်ခြေလုံးနဲ့လို့ခန်းစားကြရတယ်လို့သိရပါတယ်